ဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားတနိုင်ငံလုံးပြစ်ခတ်ရေးစေစာချုပ်မူကြမ်းကိုလက်မှတ်ရေးထိုးနိုင်တဲ့အထိမ်းအမှတ်ဖြစ်မနေ့ကရှမ်းပြည်နယ်တောင်ကြီးမြို့မှာထောက်ခံပွဲပြုလုပ်ခဲ့ပါတယ်။ကိုသိဟထွန်းကတင်ပြထားပါတယ်ရှင်။အစိုးရကဥဆောင်ပြီးတောင်ကြီးမြို့ပေါ်မှာရှိတဲ့ရက်ကွက်ပေါင်း22ရက်ကွက်အပြင်ကျေးရွာအုပ်စုတွေကတိုင်းရင်းသား2000ဝန်းကျင်လောက်ကတနိုင်ငံလုံးအပြစ်ခတ်ရေးစေလက်မှတ်မူကြမ်းရေးထိုးနိုင်မှုကိုထောက်ခံကြောင်းပြခဲ့တာဖြစ်ပါတယ်။တိုင်းရင်းသားပြည်သူလူထုတွေကငြိမ်းချမ်းရေးကိုအမှန်တကယ်လိုအပ်တဲ့အတွက်ခင်မီဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ဖြစ်ဖို့ပြည်တွင်းငြိမ်းချမ်းရေးနဲ့လုံခြုံရေးကအဓိကဖြစ်တဲ့အကြောင်းရှမ်းပြည်နယ်အစိုးရဖွဲ့ညွှန်ကြားမှုဦးကောင်းဆန်ဦးကပြောပါတယ်ခင်မီဖွံ့ဖြိုးတိုးတက်တဲ့ဒီမိုကရေစီနိုင်ငံတည်ရက်ကိုတည်ထောင်တဲ့အခါမှာတော့ပြည်တွင်းငြိမ်းချမ်းရေးနဲ့တရားဥပဒေစိုးမိုးရေးဟာဒါမဖြစ်မနေအဓိကအရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်အဲ့ဒီအရေးကြီးတဲ့ကိစ္စကိုလုပ်ငန်းစဉ်ကိုအကောင့်ထဲပို့ဖို့အတွက်ဟလာနိုင်ငံတော်သမ္မတဦးစီးပြီးတော့မှနိုင်ငံတော်သမ္မတကမခရာပြုပြီးတော့မှဒီနေ့ဟလာတိုင်းသားဘောင်းဒီလက်နက်ကင်အားလုံးကအပြစ်ခတ်ရက်ဆဲတယ်ရက်ဆဲတဲ့အတွက်ကြောင့်နောက်မှဘာဖြစ်လာနိုင်လဲဆိုတော့ဒီအေးချမ်းမှုတည်ငြိမ်မှုမှာအခြေခံပြီးတော့မှကျွန်တော်တို့ဟလာဒေတာဖြုံဖြူကြီးတွေဒေတာအတွင်းမှာရှိနေပညာရေးကျန်းမာရေးလူမှုရေးလုပ်ငန်းစဉ်တွေအားလုံးကိုတိုးတက်အောင်ဆောင်ရွက်နိုင်နိုင်မှာဖြစ်တယ်နိုင်ငံတော်တည်ဆောက်တဲ့နေရာမှာငြိမ်းချမ်းရေးကအဓိကဖြစ်တဲ့အတွက်ထောက်ခံကြောင်းအင်တိုင်းသားလူမှုရေးအသင်းဘိုလ်လုံးမှုဆောင်ဦးမျိုးနိုင်ကပြောပါတယ်။ဗာငြိမ်းချမ်းရေးပေါ့နော်။ဟိုကိုယ်နိုင်ငံမှာငြိမ်းချမ်းရေးဆိုတာကတော့မရှိမဖြစ်လောက်ရတာလေ။ငြိမ်းချမ်းမှလည်းပဲကျွန်တော်တိုင်းပြည်နေတည်ဆောက်ဖို့ဆိုတာအဆင်ပြေပါလေ။မိသားစုတစုမှတော့မှတောင်းလည်းတောင်းမငြိမ်းညွန့်ရင်မိသားစုတိုးတက်ဖို့ဆိုတာအဟံသာဖြစ်တယ်။ကျွန်တော်ပြည်သားစုနိုင်ငံရေးမှာကြတော့လည်းပဲဒီလိုပေါ့။တိုင်းသားလေးအဖြစ်ခက်လေးရှိနေမယ်။တောင်းလည်းတော့အမျိုးလေးကျွန်တော်တို့အမြအာဂရာတရားလေးရှိပြီးတိုက်ခိုက်လေးရှိနေမှာဆိုလို့ရှိရင်တိုင်းပြည်သူတွေရင်မှာအင်မနာမနောက်ရှန့်တော့ဗောအဟန္တာဖြစ်လာဖြစ်တဲ့အတွက်ငြိမ်းချမ်းရေးလိုချင်ပါတယ်ဒါကြောင့်မို့ဒီခံတော့တက်ရောက်ခြင်းဖြစ်ပါတယ်အပြစ်ခက်ရစဲသဘောတူညီချက်ကိုထောက်ခံတယ်လို့တောင်ကြီးမြို့နယ်ထွေထွေအုပ်ချုပ်ရေးမှူးဦးဇော်မင်းသိန်းကပြောပါတယ်သူထောက်ခံတာကတော့ငါကြီးအပြစ်ခက်ရစဲရေးသဘောတူညီချက်လေသူတို့လိုက်လိုက်လဲလဲဂုံယူတယ်ကြိုးဆိုတယ်ထောက်ခံတယ်ဆက်လဲဒါအမြန်ဆုံးဖြစ်စေချင်တယ်တိုင်းပြည်အေဂျင်ကြီးတိုင်းပြည်ရဲ့ဟလာဒါဟိုတင်ချင်းအေဂျင်ပဲဆိုရအောင်အားလုံးအလွာသီးသီးရောပြည်သူတွေတိုင်းသားပေါင်းစုံအကုန်လုံးကတသွေးတဲ့တစုတစည်းတဲ့ဒါလေးကိုလိုလိုလားလားဖြစ်တယ်ဆိုတာလေးကိုပြတယ်အလားတူငင်းငင်းရဲ့အတွက်ထောက်ခံပွဲတွေကိုဝန်ပြည်နယ်တထုံနဲ့မူရုံမျိုးတွေမှာလည်းကျင်းပခဲ့ကြပါတယ်ခင်ဗျာ